왜 만나다고 몇 개 빈냐? 아무리 되나? 왜 자서 메이크업을 배라네 소리? 정말 난누냐? 有些人呢，干那么一面儿戏吧，但咩，就侬阿面是女人当机的啵，那是女人对对起下业态，是女人在的时候呢，来就侬老婆身上面啵，但咩，老老实实，老牛乐看他了，唔是对哇？就侬老婆，咩妈呢？不讲话，你为啥把你不把你的名来过？好，就侬罗的魔砖嘛 ，script 的酷对起，酷东 script 个东部老戏，而且嘛，而且妈妈都包 UV 面啵呢 ，UV 边more data 呢，就能晒一下嘛。十年半嘛，目的来嘛。我嘛 ，I now and ever 说十年从 romance 从，那种么家伙从超拉拉也有啊嘛。七拉拢撇多难呢，是吧？阿龙有不？那阿宝的家伙东拉拉呢比多难呢，是吧？哎，有一些十年半嘛，目的嘛。是啊，我跟你聊，那天你录的有啥子的？我的先考虑要追多嘛啦。就喏，办好不？阿叫。So director เนี่ย the production อ่ะไปဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တို့စကနဦးစကတဲ့ပမာကြီးပြန်လာကလေးကကျွန်တော်လှုပ်ချင်ခဲ့တာကရုပ်ရှင်တစ်ခုစတိုင်းမှာ audition ခေါ်မယ်ဒီဇက်ကောင်နေနဲ့ဇက်ပေါ့ဇညွန်းနဲ့မှာလူရဲ့ဇက်ကောင်တွေကိုကျွန်တော်အမြင်နဲ့လိုက်ရှာမယ်အဲ့လိုလှုပ်ချင်အဖြစ်အာတကယ်ကို talent ရှိရဲ့လူမသိသေးတဲ့ညပညာရှင်အများကြီးရှိတယ်ဥမာအခုဆိုလဲဒီ deception မှာရောအစ်စ်တွေမြင်ရလူတွေလက်ခံတယ်ကြိုက်တယ် mudras မှာလည်းရှိတယ်နောက်လည်းရှိလာအောင်ပါပဲအများကြီးပဲကျွန်တော်တို့ကအဲ့လိုမျိုးအများကြီးလိုရပါဘာဒါကြောင့်မလို့အများအားနဲ့လုပ်ဖြစ်မှာပါဖြစ်သွားတဲ့အချိန်မှာဘာပြန်လှည့်ကြည့်ရဲ့အချိန်မှာဘာတွေ့ရလဲဆိုတော့ဒီပေါ့နှာခေါင်းမာမှုတစ်ခုပြီးတော့စေတနာပေါ့ဒီပြိသက်အတွက်ဟောပေါ့အကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုရယ်စေတနာပြီးတော့ကျွန်တော်တို့ကိုယ်တိုင်ကလည်းအကောင်းဆုံးဖြစ်ချင်တဲ့စိတ်ဆန္ဒရဲ့ဒါရလက်တွေပေါ့အဲကြောင့်ပြန်ကြည့်ရဲ့အချိန်မှာတော့ဒါအားလုံးအတွက်လည်းပါဖြစ်ကောင်းတယ်ဘာလို့ဆိုတော့ကျိုးစားရင်ပြိတ္တကအားပေးမယ်ဆိုရက်ဥပမာကြီးတစ်ခုဖြတ်သွားတဲ့အတွက်ကျွန်တော်အနေနဲ့လည်းရန်ဝန်တာတယ်ဒီလက်ရှိလိုက်ပါမိသားစုဘယ်လိုမျိုးလေးချိန်ပေးနေလဲပေါ့ဟုတ်ခုဒီဟိုဘော promotion gala မှာတော့ဟိုတလုံးကတော့အာမတွေ့ရဘူးပေါ့နော်တားနဲ့အခုဒီစင်ကာပူထွက်မှာမရဘူးဆိုပြီးရအောင်ခေါ်သွားလိုက်တယ်သူတူတူနေရအောင်လို့ပေါ့လေအာတန်တဲ့နေမျိုးအဲ့လိုမျိုးဖန်တီးရတာပေါ့တကြံပလန်ပါရှိရတကြံပလန်ကကျွန်တော်အိတ်ဖို့များတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဟုတ်ကဲ့အခုဟိုတချင်ဟိုအရင်တော့ဒီနိုင်ငံသားမတွေတော့မြန်မာတချင်ကိုလွှတ်ဆုပ်ခဲ့ရတဲ့ကာလလေးရှိလားရှိပါတယ်ဒါပေမဲ့နယူးယောက်မှာလည်းတချင်ရှိတယ်ဒါပေမဲ့သူတို့ကဇူလိုင်လောက်မှာလောက်ကြပါဘူးဇိုင်းမှာကျွန်တော်တီးရဆိုရိုင်းအဲ့လိုပဲရေပတ်အစားတောက်တွေစားကြအဲ့လိုမျိုးပဲအခုအရင်တော့အခုရလူပြန်လှူချမှုလေးတွေပေါ်လာတယ်ပေါ့နော်ဟိုYouTube တီကိုရှာပြီးကြည့်ကြတဲ့ပုံမှာအခုအရင်လူပြန်လှူချမှုတွေပြန်ကြည့်ရင်ဟောဘယ်လိုခံစားရလဲဝမ်းသာပါတယ်ဟိုတချင်းနေနေတဲ့ကောင်ကျွန်တော်အကောင်းဆုံးဖြစ်အောင်ရေးထားတီးထားရဆိုထားရပါနော်ဒါပေမဲ့အဲ့တုန်းက music video ခင်မဟုတ်ဆိုတော့ရိုက်ထားရတဲ့လောက်ကြီးမကောင်းတော့အဲ့တခုတော့အဒုက္ခပဲသူတို့ကြိုက်ပါမှာအခုက music video ရအရင်လန်ပြန်ထွက်နေကြတယ် music video ခင်တကယ်လည်း budget တွေတုံးကြတယ်ဆိုတော့အဲ့တခုပဲစိုးရိမ်မှုရှိတယ်တချင်းနေပြန်ထွက်လာတော့ကျွန်တော်အနေနဲ့ဝမ်းသာပါတယ်တော့အားလုံးကျန်းမာကြပါစေချမ်းသာကြပါစေရှင်လန်းကြပါစေလူမျိုးစီးပွားရေးအကုန်လုံးအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ် Thank you